สายเกโก้ด้านพวกก็จิ้มเลยဆိုလို့ရှိရင်ဒီကောင်းဒီ కెపాసి တာတွေဒီနေရာမှာခုနကတော့ဟုတ်လား కెపాసి တာ positive line ข้าง కెపాసి တာ negative line ข้างအဲ့တော့ కెపాసి တာ positive line ข้างကနေဒီမှာจั๊นลั่นပြည့်မှာจั๊นပြည့်မှာပြီးတော့ဒီတိုင်းลามั้ยပင်နောက်ထပ်จั๊นပြည့်မှာပြည့်တဲ့ကောင်းဒီเบ ල් ကိုຍောက်သွားလဲဆိုတော့ဒီหัวあれကိုコンバーターあれကိုដៃដៃမရဘူး theory အတိုင်းပဲသူဒီ drain နဲ့ကိုຍောက်နေတယ်နားလေလာจูဝမ်းရဲ့ drain နဲ့ကိုຍောက်နေတယ်ຍောက်နေတဲ့အချိန်ဂိတ်လဲဖွင့်လဲဖွင့်တော့ drain နဲ့ຍောက်နေတဲ့ကောင်းဒီ source ကိုຊີ້သွားပြီး ဟုတ်သားဆိုတဲ့အစည်းသွေးတဲ့ကားရန်လန်းကြောင်းဒီဘဲဥသွားလဲဆိုတော့မင်းတို့ကွန်ဗာတာနံပါတ်1ကအင်ပုတ်ထဲကိုဝင်သွားပြီပြီးရင်ဒီမှာအောက်ပုတ်ပြန်ထွက်တယ်ဆိုတော့ကွန်ဗာတာနံပါတ်2ဒီကကပါလဲဆိုတော့နံပါတ်1နဲ့ CD ဖြစ်နေတယ်နားလဲလားမသိဘူးအဲ့တော့ဒီကထွက်လာတဲ့ကားရန်ဒီ2တွေထပ်ဝင်တယ်2တွေကထွက်တယ်ထွက်လဲပြီးလဲပြီးရောဒီလမ်းကြောင်းအတိုင်းလာတယ်လာပြီးတော့ဒီမှာစီမှာလာပြီး charge လုပ်တယ်ဒါသည် capacitor မင်းတို့ကပြုံပြထားပြီလားစီထဲမှာ charge လုပ်လဲပြီးလဲပြီးရော J1 ဒီ off state ဖြစ်သွား off state ဖြစ်လဲသွားသွား charge လုပ်နေတဲ့ကားရန်ဒီပြောင်းပြန်ပြန်ထွက်လာ ဟုတ်လားကြောင်းပြန်ပြန်ထွက်လာတယ်ဒီမှာမင်းတို့ကွန်ဗာတာနံပါတ်2ကိုသူ ਆ ပြန်ဖြတ်တယ်ပြီးတော့1နဲ့ကိုယောက်တယ်1ကိုပြန်ဖြတ်တယ်ဖြတ်ပြီးထွက်လာထွက်လာတဲ့အချိန်မှာဂျူ1ဒီအော့စတိတ်ဖြစ်နေတယ်ဖြစ်နေတဲ့အဲ့အတွက်သူဒီဒီဘက်သွားလို့မရတော့သူဒီဘက်ကိုလာတယ်လာပြီးတော့ဂျမ်းပြစ်တယ်ဂျူ2ကိုယောက်တယ်ဒီကနေဒီလိုဂျမ်းလမ်းပြစ်တယ်ဂျူ2ရဲ့ဒရိန်းကိုယောက်တယ်ယောက်နေလဲဂိလေးလဲဖွင့်လဲဖွင့်အောင်သူဒီဆိုစ်တဲ့ကိုဆီသွားဂရောင်းလမ်းကြောင်းနဲ့နားလဲလားမသိဘူးအဲ့တော့ကာရန်ဒီဘယ်ရေးညာရေးဘယ်ရေးညာရေးဒီလိုလှဲ့ หาแล้แล้วไม่รู้อะแล้วบาเนี่ยดูได้เลยสุดแล้ว AC 2 AC ไซน์ไลน์นี่เหมือนวนลาได้ปกติမျိုးป่ะหรอล่ะโลฟรีเควนซีทรานสฟอร์มเมอร์2มา AC วนได้ปกติမျိုး AC ดีออเดอร์อัลเทอร์เนตติ้งคารันต์ปกติမျိုးดูดีอแปรหลันทีโลซี้นี่ล่ะไอ้เหรอดีกว่านี้ DC ออ AC ปုံทานမျိုးอแปรหลันซี้อองหลุบเป็ดตาบ่ฮู้พู